သတ်များလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးသွားမှာကတော့သိရှိသူနေသည့်တွေနှစ်ရှိပင်တွေကိုထုံးသွင်းရတဲ့နောက်ွေကအကြောင်းရင်းတွေကိုတင်ဆက်ပေးသွားမှာပါဒီအကြောင်းရင်းတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည့်မှန်သေးသည့်ရင်ဖို့ကိုရီးစက်ကြောင့်နေနေတူပြည်ပင်းပြပသုတရတဆောင်နေတို့ကိုစင်စမ်းမပြတ်တင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချင်မပြတ်ဆောင်ကြည့်ကြနေဆိုရင် subscribe ရေနီအောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်မျက်ရှိပင်တွေကိုထုံးထုတ်ခြင်းရဲ့အချိုးကျေးဇူးကိုပြောရမယ်ဆိုရင်တော့အခောက်ရှိတဲ့အသီးသီးတွေမျက်ရှိပင်အများစုကအပင်ခြေက၄ဖီတန်းမှမဟုတ်ပထမကိုင်းခွဲထိအခောက်ပက်လေကိုထုံးထုတ်ပေးခြင်းဟာရှေးဆင်လာကလေးကလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်ထုံးထုတ်ခြင်းကိုနောက်တိုင်းမှစိုက်ပျိုးသူတွေလည်းလှုပ်ဆောင်နေရှိကြပြီး၎င်းတို့ဟာထုံးပြင်ချားသောရွှန်စည်းပြူကဲ့သို့သောသဘာဝဓာတ်ပေါင်းတို့ဖြင့်ပင်တွေကိုတုပ်တင်နေရှိပါတယ်ထုံးထုတ်ခြင်းဟာထုံးတစရည်တစရောပြီးစေပစ်စီရင်ချားသောကြောဆက်မှုတွေနဲ့ပြုလုပ်လေရှိကြပြီးအင်းရွက်စီတမစီကဲ့သို့သောအစီတမျိုးမျိုးကြောက်ခြင်းစာလဖာပါတဲ့ကံပူရင်ပါတဲ့လက်ချာစားတက်ပါတဲ့ဇဝတ်သားစားတဲ့သဘာဝဓာတ်ပေါင်းတမျိုးမျိုးထည့်ထားတာပါထည့်သွင်းထားတဲ့မဲတိုင်းမှာတိကျတဲ့ရွယ်ချက်တို့တည်ရှိနေပြီးအပင်ကိုထုံးထုတ်ရမှာတော့တစ်ချိန်နဲ့ပြီးတော့ခြင်းတဲ့ကပပရင်ထုတ်ပြီးအည်ပြပြကိုပထမထုတ်ထားခြင်းမှာ၆တဲ့အချိန်ထက်မှန်ထုတ်ခြင်းကကြာရှည်ခံစီပါတယ်ထုံးကို300မှာတော့တတလွေကူပြီးပေါပေါများများရနိုင်တဲ့အင်ဆောက်ထုံးမမဖောက်ထုံးမကိုရင်းနှစားပြင်ရောပြီးပထမချိန်ထုတ်ပြီးတဲ့အခါ၆တဲ့အချိန်မှာဒုတိယချိန်ရင်းနှစားတူရောပြီးထုတ်လိုက်တာဖြစ်ပါရဲ့ရှင်ကက်စီတမျိုးမျိုးသုံးပြီးထုတ်ခြင်းမြင်ပုံမှုဆွဲမြဲစီပါတယ်ပရိသတ်များရှင်ထုံးတမျိုးတွေအချိုးကျစုတွေကိုသာထုံးမဖော်ပြပေးခြင်းဖြစ်ပြီးနှစ်ရှိတီးပင်တို့ဟာအခောက်နဲ့ကက်လျက်ရှိတဲ့အစာကြောရေကြောတွေဟာအခြားသောနေရာတို့ထက်အပင်ရဲ့ပတ်ပြင်ပပတ်ဝန်းကျင်နဲ့ပိုပိုဆက်ဆက်နေကြတာပါဆိုလိုတာကတော့အပင်ရဲ့ပြင်ပပတ်ဝန်းကျင်အပူချင်းဆိုတိုင်းစားရောဂါဝင်ရောက်နိုင်မှုဖိအားဒဏ်စားတဲ့အကြောင်းအရာများစွာတို့ဟာအပင်ရဲ့အခြားရာတွေထက်ထူးထူးသောအခောက်နဲ့ကက်လျက်ရှိတဲ့အစာကြောရေကြောတွေဟာတက်ရောက်မှုကိုပိုမိုခံစားလိမ့်ရှိပါတယ်ရှင်နေရောင်ရဲ့အပူချင်းကြောင့်နေဘက်မှာပူပြီးညဘက်မှာအေးနေတာကိုလူတိုင်းသိရှိပြီးဖြစ်ပါတယ်ထို့သူနေနေညအပူချင်းကွာခြားချက်ဟာသဘာဝတတဇီဝလောကကြီးတစ်ခုလုံးဘလို့ထင်းချောင်းမောင်းနေနေတယ်ဆိုတာကိုလူတိုင်းမသိရှိနိုင်ပါဘူး။ဆောင်းတွင်ကဲ့သို့နေနေညအပူချင်းကွာခြားချက်မြင့်ဆုံးနေ့ရက်တွေမှာတော့အပင်တွေဟာများစွာသောတက်ရောက်မှုတွေကိုဖြစ်ပေါ်စေပြီးနေ့ဘက်မှာနေရောင်ရဲ့အပူချင်းကြောင့်ခေါင်းနဲ့ကဲ့ရဲ့အစာကြောရေကြောတို့မှာအောင်းပြီးပူဖြစ်ပေါ်စေပါတယ်။ညဘက်မှာတော့အခြားနေရာတွေနဲ့ပြင်ပအပူချင်းနှိပါအေးနေတော့လေ၎င်းခေါင်းနဲ့ကဲ့ရဲ့နေရာတို့ဟာအောင်းပူချင်းတွေကြောင့်ပုံမှန်ကဲ့သို့မအေးပဲရှိနေတတ်ပါတယ်ရှင်။တို့တို့ဖြစ်နေခြင်း၎င်းနေရာတို့အပင်တွေအစာကြောရေကြောပို့လွတ်ထောက်ပတ်ခြင်းဖြစ်စဉ်တို့ကိုအနောက်ရှက်ဖြစ်စေတာပါ။၎င်းနေညအပူကွာဟာချက်မြင့်မမှုတွေဟာစက်ထန့်ဆိုသလိုဖြစ်ပေါ်လာခဲ့ပြီးထို့ခေါင်းနဲ့ကဲ့ရဲ့အစာကြောရေကြောတွေပျက်စီးခြင်းတို့ဖြစ်ပေါ်စေပါတယ်။တို့တို့တစ်ဆက်တဲ့အခောက်တွေကွဲရခါအကြောင်းတွေစက်တိုက်ဖြစ်ပေါ်လာစေခြင်းဟာလက်လာတွေ့ရှိကြရာ Equator မြောက်ပိုင်းဒေသတွေမှာထို့ဖြစ်ရဖြစ်ပေါ်တဲ့အပင်တို့ဟာနောက်တောင်ဘက်အကျန်းတွင်ဖြစ်များပြီးအီကွေတာရဲ့တောင်ပိုင်းဒေသတွေကတော့အပင်ရဲ့အနောက်မြောက်ခြမ်းမှာဖြစ်များပါတယ်။မြန်မာနိုင်ငံမှာတော့အီကွေတာမြောက်ခြမ်းမှာတည်ရှိနေတဲ့တွေ့ကြုံထိုးသွင်းညအပူကွာခြားချက်လွန်ကဲမှုတွေကြောင့်ဖြစ်ပေါ်တဲ့နောက်ဆက်တွဲအခက်ကွဲအရာမှာအပင်ရဲ့အနောက်တောင်ဘက်ခြမ်းမှာဖြစ်ပေါ်လေရှိပါတယ်ရှင်။ထို့သူအခက်ကွဲရဲ့နေရာတွေမှာအင်းဆက်ပေါ်အောင်ကောင်းတွေခိုအောင်ပေါက်ဖွားရှင်သန်ပြီးနေရင်တပွဲဖြစ်ပေါ်စီပါတယ်။တချို့အင်းဆက်တွေဟာအချိန်ကာလလိုက်အပင်ကိုခေါင်းချိုးဆိုးချိုးပေးစေတပါတယ်ဒါကြောင့်အပင်မှာကပ်ပါတွေကပ်နေတဲ့ယောဂါပိုးမှုနဲ့ဘက်တီးရီးယားတွေအပင်တွင်းကိုပြန့်နှံ့ပြီးထိုမှတဆင့်ပင်ယောဂါဝင်ပြီးသေဆုံးခြင်းကိုဖြစ်ပေါ်စေပါတယ်ဒီဖြစ်စဉ်ကိုလေ့လာတွေ့ရှိကြရာကာကွယ်ရေးနည်းလမ်းတွေနဲ့အောက်ပါအတိုင်းပြုလုပ်ခဲ့တာပါနေညာပူချိန်ကွာခြားမှုကိုထိန်းချုပ်စေခြင်းယုတ်တိကျတဲ့သဘာဝကိရိယာရဲ့ပြန်လည်သာဟာစီဝါကျနော့စွာဖြစ်တည်နေမှုနှောက်ပါတဲ့အမြင်တို့ကိုရရှိခံစားမှတ်သားလေ့လာနိုင်စေရန်အတွက်ပင်တွေရဲ့အောက်ခြေတွေကိုထုံးထုတ်တယ်လို့တွေးကြုံခန်းစားရသမျှကိုရေးသားထားသမျှပြန်လည်လို့များဝေထားလိုက်ပါရရှင်။နေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ဒီမြင်ယူဆချက်တွေကိုလည်း comment မှာဝင်အောင်ဆွေးနွေးပေးဖို့ယင်းနည်းစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရနော်။ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့နေ့တွေကိုပန်ဆိုင်နိုင်ကြပါစေရှင်။